မင်္ဂလာနေ့လည်ခင်ပါရှင်အလဲပဲရုံတန်ရဲ့တကနေ့ဖေဖော်ဝါရီလတော်အနေအတွက်နေ့လည်ခင်သတင်းတွေကိုစတင်တင်ဆက်ပေးပါမယ်တင်ဆက်ပေးတော့မယ့်သတင်းတွေကတော့လာရှိုးလေးစိတ်ကိုစားရောက်ခီးတဲ့များအားကိုရိုနာဗိုင်းရပ်စ်ရောဂါပိုးနဲ့ပတ်သက်တဲ့ဇန်မာရီစစ်ဆေးမှုတွေလှုပ်ဆောင်နေတဲ့တဲ့မြောက်ရီအမှတ်လေးရပ်ကွက်မှာမိုင်းပေါက်ကွဲခဲ့ပြီးနှစ်ဦးထဏ်ရရတဲ့တဲ့မြမကျောက
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအဖြစ်ရင်သတင်းတပုတ်အနေနဲ့လာရှိုးလေးစိတ်ကိုစားရောက်ခီးတဲ့များအောင် ပထမအဆုံးပြင်ရင်သတင်းတပုတ်အနေနဲ့လာရှိုးလေးစိတ်ကိုစားရောက်ခီးတဲ့များအောင်ကိုရိုနာဗိုင်းရပ်စ်ရောဂါပိုးနဲ့ပတ်သက်တဲ့ဇန်မာရီစစ်ဆေးမှုတွေလှုပ်ဆောင်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးလေးစိတ်ကိုစားရောက်ခီးတဲ့များအောင်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါပိုးနဲ့ပတ်သက်တဲ့ဇန်မာရီစစ်ဆေးမှုတွေလှုပ်ဆောင်နေပြီဖြစ်တယ်လို့သိရပါတယ်
ကျမ်းမာရေးဝန်ထမ်းတွေကကျမ်းမာရေးစစ်ဆေးမှုတွေအပြားတိုင်းတာမှုတွေပြုလုပ်ပေးနေခြင်းဖြစ်တယ်လို့သိရပါတယ်အထူးကားတော့ယောဂလက္ခဏာနဲ့ဖြာမဖြာအရင်စစ်တာဖြစ်ပြီးဖြာရဲလို့တန်တရားရှိရင်ခဏပေးနာကြောင်းလွန်ခဲ့တဲ့တစ်ပတ်ဆယ်ရက်လောက်ကဖယ်ရီသွားခဲ့လေတရုတ်နိုင်ငံကပြန်လာတာလားဆိုတာမျိုးတွေလည်းမေးမြန်းကြောင်းဆန်ငါးမိနစ်လောက်နေမှပြန်တိုင်းတာလို့အပြားကရှိနေသေးတဲ့က
ကျမ်းမာရေးစစ်ဆေးပေးနေတဲ့လာရှုံမြို့စစ်မြေပြင်အမှတ်တဆယ်စစ်မြေပြင်စစ်တပ်ရင်မှတောင်ဝင်းရှိသူတို့ကဖေဖော်ဝါရီလနှစ်ရက်ကပြောပါရယ်လာရှုံလေစိတ်ကိုဆောက်ရောက်ခရီးသည်တွေကိုကျမ်းမာရေးစစ်ဆေးခြင်းကိုပူချိန်တိုက်တာခြင်းလုပ်ငန်းတွေကိုဖေဖော်ဝါရီလတရနေ့ကနေစတင်ပြုလုပ်နေတာဖြစ်တယ်လို့လည်းသိရပါရယ်လာရှုံလေစိတ်ကိုပြည်ရင်းလေကြောင်းလမ်းများမှာရှန်ကုန်မန္တလေးတာချီလေ
ယောက်ရှိခဲ့တယ်လို့သိရပါဗျ။မြောက်ရီအမှတ်လေးရွက်ကွက်မှာမိုင်းပေါက်ကွဲခဲ့ပြီးနှစ်ဦးထံရရသွားတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မြောက်ရီမြို့အမှတ်လေးရွက်ကွက်အာရှလမ်းမကြီးဘေးမှာရှိတဲ့မင်းပြုံမဝင်းအတွင်းမှာခြေကိုင်မိုင်းလို့ယူဆရတဲ့မိုင်းတစ်လုံးဒီနေ့ဖေဖော်ဝါရီလ3ရက်နေ့မနေ့ရှင်းနိုင်ကမှာပေါက်ကွဲခဲ့တာကြောင့်နှစ်ဦးထံရရခဲ့တယ်လို့ကနဦးသတင်းတွ
ရဲ့နေရီတကားရှိမှာချိန်ကိုက်မိုင်းလို့ယူဆရတဲ့မိုင်းတလုံးကတ်ထားခဲ့တာဖြစ်တယ်လို့သိရပါတယ်ဖြစ်စဉ်နဲ့ပတ်သက်လို့ဦးစောတင်မြစ်ကိုမင်းမြန်ခဲ့ရမှာတော့နေအိမ်ရှိမှာအထုံးနှထုတ်တွေးလို့ဖယ်ရှားစဉ်ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးအိမ်ရှင်ဖြစ်သူဦးစောတင်မြစ်မှာဝဲပေါင်ရှက်တိမှန်တန်ရမစိုးရင်ရရရှိခဲ့ပြီးမိမိတို့မှာဝန်ရှိမှရှိတဲ့စိုက်ကက်တက္
kena udin ni yati awari. Nada terin terbau ni ne, ni macam sen sekuat, nala ni bah sekuat kang me, selek seja senai ni lo, cawmye longan sih ate, cawun sih tu ka kemalai terin go dan sapi bah me. Tiup biye caw sen ati ka lo de new jiru ma, Wuhan virus caw yang we ye dan ni ka. Mandalay, Shangong, Piantan, Jesuan ni de, tiup de cang lain ni go, tola bai ti pei tara caw. Tiup caw kong deri, wuyang mu mishi de tu, ni macam sen sekuat ma, nala ni bah sekuat kang me, selek seja senai ni lo. ยามานี้เงี้ยเจ้าเนี่ยลงเงี้ยเชื่อมยาเต็นโจกระทะอู้จอดตัวกะแค่แมนตรงเดาไปยามานี้เงี้ยมาเจ็บป่าเมื่อชิโร่เจ้าเนี่ยพิจารณ์พิจารณ์เจ้าเนี่ยพิจารณ์เรื่อยเชื่อเจ้าป่ามาพิจารณ์ลงมันเลยเจ้าเนี่ยเสียด้วยเนื้อกู้เย่พิมามาพิจารณ์เจ้ากงเต็นโจดาชินีบีเจ้าเนี่ยเสียด้วยเอาเจ้าเล่าตาอย่างเว็บพิจารณ์จะเต็นทางจีจะมูชีเย่เจ้าอย่างเว็บมาพิจารณ์เล่าตาชินีลู มันเลยมีเจ้ากงเดรีกับเบียวารีแล้วสิเจ้าเซนซีก็เช่นนี้เนี่ยปัตตาบีเนี่ยมันเองเจ้าเนี่ยลงเงี้ยเชื่อมยาเต็นทุกที่เอากระทะอุจจาระกับคุลุเบียวารีเจ้าเซนซีก็จะดีโยกันนี่เนี่ยที่เด็ดเด่นเนาะที่อยู่บีเอที่ก็เจ้าเซนลูกเดมอยู่ยี่ดีกันเลยเจ้าเซนที่ใส่เนี่ยมาพูดยาอุจจาระมาใช้ใส่ยาใส่ยาอยู่เรียเลยก็สาดิทุกท่าจ้าเลยบีดีโยกันเนี่ยน่าละเลยไปเชื่อมยามา กูด่านายเนี่ยไปเชิญจะมาเที่ยวในเมืองสุราเลยมันตีวูไอ้เราดีจริงๆเราเจ้าเสียงอะไรที่ก้าก้าโอ้ไม่ใช่ไม่ใช่ดีสิโมกูอ่ะปูสองยองดีสิพี่เด็ดด้วยเออปุ๊บมาเลยว่าจะไม่เที่ยวบ่เนาะดีอยู่เด็ดเด็ดเราบ้ามาอีมีสิวสุดเด็ดขามาดีนี่มาดีเจ้าเสียงเสียงก้าก้าดีนั่นละเดือนเราก็เราจะได้ยานี่กูไปสิดีเลยบาลูเลสุดเราดีมันเลย
那阳光那六边那边的雷江湾西南洋嘞，这些个都拉完工体，那拉完工都拉完体，他那里啊，里面龙王嘛，第一问也拿他那边的对，要生这块干了，那些老青年嘛，搞木西瓦屋，嘛搞搞木西瓦，就老六叔们那点西的是那个，就那罗里曼的那些老妹，叫玻璃啊嘞，瓦包那也水多味，就那罗工里啊老妹，也玻璃嘞也水多味，第二边嘛老的。话的嘞，你干咱们是也得水多一个，喏，就那豆腐没必要嘛，老妹，老老外没吃老外嘛，老妹，鱼肉片味呀嘞，就那豆腐，马干辣的嘛，就那点椒骨没差啥的，就那点椒骨嘞的，也水不呀不，喏，我们干哈的嘞，咱们呀，都留嘛嘞，过年伢嘞，来看老妹呀，我，比如嘞，老妈没好骨，李长来来不是有说嘞，看见了，老这个叫谁啊？阿伟，一旦你把里面。မန္တလေးမြို့မဟာအောင်မြေကျောင်းဝိုင်းမှာတရုတ်နှစ်တေကိုကာလအယောင်းဝယ်အေးနေတယ်လို့ဝူဟန်ဗိုင်းရပ်စ်ကူးစက်မှုအခြေအနေတွေကြောင့်ကျောင်းဝိုင်းအတွင်းတရုတ်ကုန်သည်ဝင်ရောက်မှုလျှော့နေသွားကာနေစားကျောက်အယောင်းဝယ်သာဖြစ်နေတယ်လို့မဟာအောင်မြေကျောင်းမြတ်စီပြန်ကြားရေးဦးကျော်ဦးကပြောပါရယ်အရှင်ကမန္တလေးမြို့မဟာအောင်မြေကျောင်းဝိုင်းမှာတရုတ်ကုန်သည်တထောင်ခန့်ပုံမှန်လာရောက်ယောင်းဝယ်ပြု
ဒီနေ့ဖေဖော်ဝါရီလတော်နေ့အတွက်လေးလက်ကင်သတင်းတွေလာရောက်ပြီးဟူဟန်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးကျန်းမာရေးအသေးပေးလှုပ်ရှားမှုတွေလာရောက်ဆောင်ရွက်နေရလို့သိရပါဗျာ။ လေဘယုတ်တဲ့ဒီနေ့ဖေဖော်ဝါရီလတော်နေ့အတွက်လေးလက်ကင်သတင်းတွေကိုဒါရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့နေ့လက်ကင်လေးဖြစ်ကြပါသေးရှင်။